ပြည်သူလူထုအနေနဲ့ကျန်းမာရေးဝန်ကြီးဌာနရဲ့အရှိန်မြင့်လှုပ်ဆောင်မှုတွေမှာလိုက်ပါလာကြလို့ပို့တွင်နှုံကြလာတာလို့ရန်ကုန်တိုင်းကျန်းမာရေးနဲ့ကုသရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမြင့်ကပြောပါတယ်ရန်ကုန်မှာကိုဗစ်ရောဂါပိုးကူးစက်ခံရလို့စိတ်ကူးသမှုခံယူနေသူအရေအတွက်က3000အောက်ကိုကျလာတာဖြစ်ပါတယ်ပြည်သူလူထုကအခုကျွန်တော်တို့ရဲ့အရှိန်မြင့်ဆောင်ရွက်တာပေါ်မှာလိုက်ပါပြီးဆောင်ရွက်ကြတာရှိလို့ဒီလိုကျလာတာအဲ့တော့ဒီဥစ္စာကိုကျွန်တော်တို့ကနယူးနော်မယ်နယူးလီဗင်းနယူးရန်ကုန်တင်းနဲ့ကျွန်တော်တို့ကသွားမယ်ဒါကိုကျွန်တော်တို့အမှုအချင်းအလေးအထအဖြစ်ကိုကြောင်းလဲသွားမယ်ကြောင်းလဲသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကနောက်မှာကိုဗစ် -19 နဲ့အတူတူကျွန်တော်တို့သူကလည်းရှိနေမယ်ကျွန်တော်တို့ကလည်းရှိနေမယ်အတူတူနေရလဲပြဿနာမရှိပါဘူးအဲ့ဒီတူတူနဲ့အတူနေဖို့ဆိုရင်တော့ကျွန်တော်တို့ကမတ်စတာမယ်လက်စီရမယ်ခက်ခွက်ခွာနေရမယ်ဒါရီကိုမမိအောင်ကိုဗစ် -19 ရဲ့အကြောင်းတွေပေါ့လေဥပမာကျွန်တော်တို့ကိုဗစ် -19 ကရောဂါလက္ခဏာမပြဘဲနဲ့ပိုးရှိနိုင်တဲ့အရေအတွက်က65ရာခိုင်နှုန်းကနေ85ရာခိုင်နှုန်းအထိရှိနိုင်တယ်ဆိုတာကိုပြည်သူလူထုအသိပေးမယ်သတိပေးမယ်ဒါရီနဲ့ကျွန်တော်တို့သွားကြမယ်ဆိုလို့ရှိရင်ဒါ new normal new living เนาะဒီ behavior change ပြီးနေကြရမှာပဲဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ကတော့COVID-19 ကိုတဖန်ကောင်းပြန်မထောင်နိုင်အောင်ကျွန်တော်တို့လည်းဆောင်ရွက်နိုင်မှာလည်းပဲဖြစ်ပါတယ်အဲ့ဒါပြင် COVID ရောဂါကူးစက်မှုရောကြတဲ့မြို့နယ်တွေကရက်ကွက်ကျေးရွာတချို့ကို Stay at Home အစီအစဉ်ကနေပယ်ဖြတ်ပေးဖို့အတွက်ထပ်မံစီစစ်နေတာတွေရှိတယ်လို့ဒေါက်တာထွန်းမြင့်ကပြောပါတယ်အဲ့ဒါကျွန်တော်တို့ထပ်ပြီးစီစစ်နေတယ်ကျွန်တော်တို့က population density လည်းနည်းတယ် positive rate ကလည်းနည်းတယ် case ကလည်းprevia 14 day မှာမထွက်ဘူးဆိုရင်ဒါဒီပေါ်အခြေခံပြီးစဉ်းစားပါလေနောက်တစ်ခုကလည်းရက်ွက်တွေကိုဖြေချုပ်မယ်ဆိုလို့ရှိရင်ရက်ွက်တွေကဆက်ဆက်နေတာကြီးရှိသလားဆက်ဆက်တယ်ကျွန်တော်တို့ထင်ရပေးရခက်တယ်ဆိုရင်တော့ short တွေထဲမပါဘူးပေါ့နော်အထူးသဖြင့်တော့ကျွန်တော်တို့ကအခုကထင်ရသိရလွယ်တဲ့လူနာလည်းမထွက်တဲ့ရွာတွေဆိုလို့ရှိရင်တော့ဖြေချုပ်ပြီးလိုက်တာပါပဲလက်ရှိတော့ရန်ကုန်မှာ covid ကူးစက်ခံထားရသူ 8,300 ကျော်ရှိနေပြီးဒီရက်တက်တပတ်အတွင်းတော့ရန်ကုန်ဟာပိုးတွေ့လူနာ200အတွင်းမှာရှိနေတာဖြစ်ပါတယ်